မင်္ဂလာပါအောင်ပန်းဖြူ channel မှာကြိုဆိုပါရစေခုပတ်မှာတော့ဖော်စလုံးပြုလုပ်ပုံအစဉ်စဉ်ကိုတင်ဆက်လိုက်ပါတယ်ကျေးဇူးစွာကျွန်တော်စလုံးတွေကိုရပါတယ်စလုံး site တွေကိုတူညီမှုရှိစေရန်အတွက်ကတ်တူစက်ကူတွေနဲ့အခုလိုပြုလုပ်ထားပြီးတော့မှဝေယူပါတယ်ခုလိုဖော်ပြပုံမှာစလုံးတွေကိုရေးထားပါတယ်ဒါနဲ့ဖော်ပြကိုလိဖြတ်နေတာပါစလုံးတွေကိုအခုလိုဓာတ်နဲ့စိတ်ချလက်ရှိလိဖြတ်ရပါဖြစ်ပါတယ်ဖော်ပြဒူးကတော့3မှတ်ဒူးဖြစ်ပါတယ်
ဆေးရောင်ချဲတဲ့အပိုင်းမှာဒီနေရာမှာရေဆေးကိုအသုံးပြုပါတယ်အနုမြူရေဆေးဖက်ဘူးရောင်ကိုကျွန်တော်အသုံးပြုထားပါတယ်ပေါ်ရန်မျက်နှာပြင်တစ်ဖက်တည်းကိုပဲဈေးချေရမှာဖြစ်ပါတယ်ရက်ဆွဲတွေကိုကျွန်တော်စိုက်အနေငယ်သေးထားပါတယ်အခုပြုလုပ်တဲ့ဖော့စလုံးဆိုင်ဘုတ်မှာကျွန်တော်စိုက်2မျိုးကိုအသုံးပြုပါတယ်ဒါကအနုမြူရေစေးလိမ္မော်ရောင်ပါအဓိကကြမဲ့စလုံးတွေကိုအယောင်ခွဲပြီးအခုလိုအသုံးပြုထားပါတယ်
ဟောစလုံးတွေတက်ဆင်ပြီးအနေထားပါအခုတော့ဒီလောက်ပါပဲအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ